မင်္ဂလာပါရှင်။အေဂျင့်မြန်မာ channel ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကျေးဇူးပါတယ်ရှင်။ပရိသတ်များရှင်ဒီနေ့မှာတော့ဆိုင်ရီသူမျိုးမန်ရေးသားထားတဲ့ကိုမြင့်ဆောင်နဲ့တက်စီလန်ဆိုရယ်ဇလန်လေးကိုအစအဆုံးတင်ဆက်ပေးသွားကြပါမယ်။ဇလန်လေးမစတဲ့ခင်မှာတော့ channel လေးကိုလိုက်ရန် subscribe လေးနှိပ်သွားပေးဖို့တောင်းဆိုပါရနော်။ကျေးဇူးတင်ပါတယ်။ဒါဆိုရင်ဇလန်လေးကိုစတင်ပြီးတော့နားဆင်လိုက်ရအောင်ပါရှင်။ကိုမြင့်ဆောင်တရနွားကြီးနှစ်ကောင်အတွက်ပြောင်းရိုးတွေဆင်းနေတော့ကိုပြူတယောက်တဲကိုရောက်လာတယ်။မပြူမလာတဖူးအလာထူလာကြည်လားကွာ။ဘာကိစ္စများရှိလို့တော့လာထိုင်နေကွာ။ကိုမြင့်ဆောင်အဲ့လိုပြောလိုက်တော့ကိုပြူဟာတဲတဲကိုဝင်ထိုင်နေ။ဥပိုးခင်ကြီးလှုပ်လိုက်လို့ကွာ။ဟုတ်လားဘာကိစ္စရှိလို့တော့။ကိစ္စကတော့မင်းကိုတောချောင်းရွာသွားပြီးနှမ်းမျိုးယူခိုင်းလိုက်တာ။ပြောခိုင်းတာကတော့မနဲ့ခင်းနေတာပဲ။ငါလည်းအလုံမအားတာနဲ့ကို့မှာလာပြောရတာ။ကိုပြူအဲ့လိုပြောတော့ကိုမြင့်ဆောင်ပြန်မေးလိုက်တယ်အေးထားပါတော့ကွာနှမ်းမျိုးကဘယ်နေ့တွားอยู่ရမှာလဲလေဒီနေ့ပဲတွားอยู่ရမှာလေကွာတော်ကြာနှမ်းမျိုးမကြမ်းမှာစို့လို့တဲ့အဲ့ဒီကကိုမြင့်ဆောင်ကဆက်ပြောပြတယ်အေးကွာဒီချိန်တွားရင်တော့ဟိုကမှမရောက်မှာပဲရောက်ရောက်ကွာတော်ကြာသူမှထားတဲ့နှမ်းမျိုးမရလို့ငါ့ကိုအပြစ်တင်နေအောင်ပဲမင်းရောလိုက်ခဲ့မှာလားကိုမြင့်ဆောင်အဲ့လိုမေးလိုက်တော့ကိုပြူကသူလိုက်မယ်ကြောင်ပြောတယ်เอ้ไล่ขึ้นมาบ่กว่าตั๋วจ๋าแม่หน่ําမျိုးต้อมอยู่เว้ยแห่เปลี่ยนลายอุโบขินจีง่าอสุนิยมเว้ยกุบิ้วก็กุเมี้ยนซองก็ปยองซีซีเนี่ยจิบิပြောเลยกุเมี้ยนซองบ้ามาเปิ่มပြောတော့เว้ยย่อยๆตาปยองบีนวาจีหน้ากางก็แห่ตะโบมาตักกากุบิ้วเนี่ยอะตู่ตอจ้องยัวก็แห่หูม้องบีถั่วเคร่ดอเลยกุเมี้ยนซองหน่ําမျိုးต้อมอยู่ยามเว้ยตอจ้องยัวสุราก็เท่มียัวเยอนาคเพิ่นมาชื่อเยยัวဖြစ်တယ်ถ้าจ้องกุเมี้ยนซองแห่หูเท่มียัวเล่มาဖြတ်ပြီးม้องล่ะเลยအဲ့နောက်ထိမ်ပင်ရွာအနောက်ဖက်လမ်းတိုင်းဒေါ်ကြောင့်ရွာကိုဆက်ပြီးတော့မောင်းလာခဲ့တော့တယ်။ကိုမြင့်ဆောင်အဲ့ညာကိုရောက်မှအဲ့ဒီရွာနှစ်ရွာကြားလှဲလန်းဟာအတွက်ကိုစိုးနေမှန်းသိလိုက်ရတယ်။တလန်လုံးရှုံ့ဘွက်တွေဖြစ်နေပြီးတော့နွားကြီးနှစ်ကောင်မှလည်းတကိုယ်လုံးရှုံ့ဘွက်တွေနဲ့ပေးကြံကုန်တယ်။ရှုံ့ဘွက်တွေသာမကဈိုင်းခွက်တွေလည်းပေါ်လာတယ်။တခါတခါလဲပတောင်ထိရောက်အောင်ပဲတက်ချန်းဆောင်သွားတယ်။အဲ့ဒီလမ်းကိုကြည့်ပြီးတော့ကိုပြူဟာကိုမြင့်ဆောင်ကိုပြောတယ်မင်းနှမ်းမျိုးအိတ်တင်ပြီးဒီလန်းကသာပြန်လာလို့ရတော့ကွာတဲ့ရောက်တာနဲ့တခါလေးနှက်ရိတ်ဖို့သာပြင်ထားတော့ကိုပြူဟာနှမ်းမျိုးအိတ်တွေကိုရှုံ့ပွဲဆင်ပြီးအပင်ပေါက်လာမှကိုခြေကားပြီးပြောလိုက်ခြင်းဖြစ်တယ်သူကိုယ်တိုင်လည်းအဲ့လိုပြောပြီးလဲရန်တိုင်ကိုကင်ကဟိုဘက်ကတ်လိုက်ဒီဘက်ကတ်လိုက်နဲ့စီးနေကြတယ်တကူလုံးလည်းနွားအမိခက်ရမှတွင်းစင်လာတဲ့ရှုံ့ပွဲတွေနဲ့ပေးကြနေတယ်သူတင်မဟုတ်ကိုမြင့်ဆောင်ကိုယ်တိုင်လည်းကိုပြူလိုပင်ဖြစ်တယ်ဒါကြောင့်သူလဲကိုပြူကိုပြန်ပြောလိုက်တယ်အေးကွာအပြန်ကြရင်တော့တောလန်းကနေပက်ပြန်ရအောင်ဒီလန်းကတော့ပြန်လို့မဖြစ်တော့ဘူးကိုမြင့်ဆောင်အဲ့လိုပြောပြီးလဲကိုသာအယုံစိုက်မောင်းနေရတယ်ကိုမြင့်ဆောင်တို့လှည့်ပြန်ကြမယ်တောလန်းဆိုတာကတောချောင်းရွာတောင်ဘက်မှာရှိပြီးတော့အနီးအနားရှိရွာတွေမှာထင်းခေါ်ဝါခေါ်တက်တဲ့လမ်းဖြစ်တယ်ခုံကြောလေးပေါ်အတိုင်းရှိနေပြီးခရီးဝေးပေမဲ့ရှင်ဘွက်တို့မရှိပဲတဲလန်းလေးတစ်ခုသာဖြစ်တယ်ကိုမြင့်ဆောင်လဲကိုအောင်ဤတီးခံမောင်းလာရင်တောချောင်းရွာတွေကိုရောက်လာပြီးဖြစ်တယ်အဲ့နောက်အိုးဘုတ်ခင်နှမ်းမျိုးမှထားတဲ့အိမ်ကိုရောက်တော့မိုးချုံနေပြီဖြစ်ပြီးတော့လဲပင်မဖြုတ်တော့ပဲနွားကြီးနှစ်ကောင်ကိုခဏရက်ကနှမ်းမျိုးအိတ်တွေကိုတင်လိုက်တယ်။အဲ့နောက်ကိုပြူမပါလာတဲ့နှမ်းမျိုးဘိုးငွေကိုပေးကတော်ချောင်းရွာအနောက်ဘက်ကိုရွာလေလမ်းတိုင်းထွက်ခဲ့လိုက်တယ်။အဲ့ဒီမှာနေပြီးရွာနောက်ဘက်လမ်းတိုင်းတော်လန့်ကိုတက်မယ်ဖြစ်တယ်။အဲ့လိုရွာနောက်ဘက်လမ်းရောက်တော့ကိုပြူကိုမြင့်ဆောင်ကိုမြင်လိုက်တယ်။မြင့်ဆောင်မင်းတမိမပါခဲ့ဟုတ်လား။ကိုပြူအဲ့လိုမိမကိုမြင့်ဆောင်တမီးကိုတတိရတယ်။လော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 နဲ့ထွက်လာရပြီ။တမီးပါပါမလာခဲ့။ဒါကြောင့်ကိုမြင့်ဆောင်ခက်ရည်လင်းနေတဲ့အလင်းရောင်အောင်မှလဲမှာတက်ထားရဲ့နွားကြီးနှစ်ကောင်ကိုကြည့်ပြီးကိုပြူးကိုပြောလိုက်တယ်။တမီးမပါခဲ့ဘူးကွာ။ဒါပေမဲ့အိစာမရှိပါဘူးကွာ။လာရောက်နေပဲအေးစေးမောင်းပြီးပြန်ကြတာပေါ့။ဒီကောင်ကြီးတွေလည်းဒီလမ်းတွေကိုသွားဖို့ပါတယ်။ကိုမြင့်ဆောင်အဲ့လိုပြောလိုက်တော့ကိုပြူးကဆက်မီးပြန်တယ်။အေးတမီးမပါတာဘာမှဖြစ်ပါဘူး။မင်းလေးကတော့ပါခဲ့တယ်မဟုတ်လားဒီခါကိုမြင့်ဆောင်ကသူ့ရဲ့လွဲကိုမြှောက်ပြရင်လေးကတော့ပါတယ်မင်းကန်ကြည့်ကျင်လို့လားကိုမြင့်ဆောင်အဲ့လိုမေးလိုက်တော့ကိုပြူကငြင်းနေတော့ပါပြီကွာညာကြီးမင်းကြီးမကန်ရဲပါဘူးနေ့လည်နေ့ကင်ဆိုတော့သေးရဲ့အဲ့ဒါဆိုလဲနောက်နေ့မင်းအားရင်တဲကိုလာခဲ့လေကွာအနည်းငယ်မှရှေ့ကောင်းနေလိုက်ကြည့်ရအောင်ကိုမြင့်ဆောင်အဲ့လိုပြောလိုက်တော့ကိုပြူစဉ်းစားသွားတယ်တတော်နဲ့စကားတန်ထွက်မလားတော့ကြနေရောမှာကြည့်မိတော့ပါဘူးကွာတော်ကြငါကမင်းလိုတရက်မကတ်တဲ့အကောင်မဟုတ်တော့
တရေမာရီငါမြင်ပြီးအိမ်လိုက်လာတော့မေတင်နဲ့စကားများနေပါအောင်ပဲမဖြစ်ပါဘူးကွာကိုပြူကသူ့မကြည့်ရတာကိုမကြည့်ရဘူးလို့တမပြောပဲအရှုံးဖော်ပြီးပြောတယ်အဲ့လိုနဲ့ကိုမြင့်ဆောင်နဲ့ကိုပြူတို့နှစ်ယောက်လဲပေါ်မှာစကားတပြောပြောနဲ့လာနေကြရင်သူတို့ရှေ့ခက်လန်လန်တော်လန်ကိုစတတ်မဲ့နေရာမှာမဲမဲတဒံတစ်ခုသူတို့လဲကိုရက်ဆောင်ရမြင်လိုက်ကြတယ်လာရောက်ရေးရေးအောင်မှာအဲ့ဒီတဒံကိုလူလားနာနာဘွားလားခွဲကြမသိနိုင်ဒီကကိုပြူကကိုမြင့်ဆောင်ကိုပြောလိုက်ပြန်တယ်။မြင့်ဆောင်ရေငါပြောတာကိုကြားသွားလို့ထင်နေကွာ။ရှေ့မှာတော့ရက်ဆောင်နေပြီ။အတင်းလိုက်မယ်လို့နေတော့ဓာတ်နဲ့ပိုက်ရမှာပဲ။မဲတင်နဲ့တော့ရံဖြစ်မခံနိုင်ဘူး။ကိုပြူကပြောပြောဆိုဆိုလဲရန်တိုင်းမှာထောင်ထားတဲ့ကြီးရောက်ထဲမှာကိုင်းကုတ်ဓာတ်ကိုချွတ်ယူလိုက်တယ်။အဲ့နောက်ဓာတ်သွားကိုလက်မနဲ့ပြက်ပြက်စမ်းကြည့်နေပြန်တယ်။ကိုပြူအဲ့လိုလုံးနေတာတွေကိုကြည့်ပြီးကိုမြင့်ဆောင်ပြောလိုက်တယ်။မင်းဟာကလူမဲမသိသေးမဲမသိဆွတ်ပြောနေတာပဲတော်ကြတရေမဟုတ်ပဲလူဖြစ်နေပါအောင်ပဲကိုမြင့်ဆောင်အဲ့လိုပြောလိုက်တော့ကိုပြူဆက်ပြောပြန်နေမင်းရလေဒီချိန်ထိကြာမှာတော့ဘယ်လိုလုပ်လူဖြစ်နိုင်မှာလဲအဲ့ဒါတရေပဲအထီးမဲ့မှတ်မင်းသားမသိရမယုံရင်စက်တကောင်ကြီးလောင်းမယ်ကွာကိုပြူသူ့မျက်နှာကိုတရေတကောင်လို့ယုံကြည်နေပုံရတယ်ဒါကြောင့်လောင်းကြီးထပ်ပြီးတော့ပြောလိုက်တယ်ကိုမြင့်ဆောင်လည်းကိုပြူကိုတေချာကြည့်ပြီမင်းရကတေချာလာကြည်လားကွာဒီကကိုပြူကကိုပြူးမှလည်းပို့ထူးတာလေးပဲရှိပါလေကွာမင်းမယုံရင်ကြည့်အဲ့ဒီမှာသူ့နာလှဲရောက်လာရင်လဲဘကခုံတက်လာလိမ့်မယ်ငါပြူးနဲ့တော့တွေ့ပြီပေါ့ကွာငါပြူးကြောက်တာဆိုလို့ငါလူတောက်ပဲရှိတယ်ကျန်တဲ့တရေတွေကိုတော့လက်ကိုမကြည့်တာကိုပြူးဟာကိုမြင့်ဆောင်ရှိနေပြီသိမကြောင်ဒါကြောင့်ခဏနောက်ပြောဆိုနေခြင်းဖြစ်တယ်အဲ့လိုနဲ့သူတို့ရဲ့လှဲကလည်းတဖြည်းဖြည်းအဲ့ဒီသူနာကိုလှဲရောက်လာပြီဖြစ်တယ်တေကသူတို့လဲကိုရက်ဆောင်နေသူကလှမ်းပြောလိုက်တယ်ဟက်ကောင်လေလက်ကိုရက်စမ်းကိုမြင့်ဆောင်အရိတန်ကိုကြာမှာဒေါ်ဘာဦးဖြစ်မဲ့သိလိုက်တယ်ဒါကြောင့်လက်ကိုရက်ကဒေါ်ဘာဦးကိုမေးလိုက်တယ်ဘာဖြစ်လို့လဲအချီဖောက်ဦးမင်းတို့ဖယ်သွားကြမှာတော့တလဲကုန်းရောင်ကိုပြက်မလို့ဗျကိုမြင့်ဆောင်အဲ့လိုဖြစ်လိုက်တော့ဒေါ်ဘာဦးဆက်မေးပြန်တယ်မင်းတို့ဒီကိုဘာလာလုပ်တာတော့ကျုပ်တို့တောချောင်းရွာကိုနှဲမြို့လာယူလားအဲ့လမ်းမကောင်းတာနဲ့ဒီတော်လန်အတိုင်းလှည့်ပြန်မလို့တလဲကုန်းရွာကဆိုတတော်တော့အဝေးသားမင်းတို့ဒီတော်လန်ကလှဲမောက်ရမှာမကြောက်ဘူးလားအဲ့လိုဒေါ်ဘောက်ကမေးတော့ကိုမြင့်ဆောင်လည်းဒေါ်ဘောက်ကိုပြန်မေးလိုက်တယ်။ဘာဖြစ်လို့တော့ဒေါ်ဘောက်ရဘာကြောက်စရာများရှိလို့တော့မင်းတို့ဒီလန်တိုင်းလှဲမပြီးထိမင်ရွာကိုပြန်ဆင်းရမှာမဟုတ်လားဟုတ်တယ်ဗျအဲ့ထိမင်ရွာကနေမှကျုပ်တို့တလဲကုန်းကိုဆက်မောက်ရမှာအဲ့ဒါဆိုထိမင်ရွာရောက်တဲ့အထိမင်းတို့တရေအချောက်ခံပြီးသားမှတ်ထားအဲ့တလန်လုံးတရေစီပဲဒေါ်ဘောက်ကိုအဲ့လိုပြောတော့ကိုမြင့်ဆောင်လည်းပြန်ပြောလိုက်ရတယ်။၆ကမှ၆တော့ဗျာ။သွားတော့သွားရမှာပဲ။ဒါနဲ့အရေးဘောက်ကကျုပ်တို့ကိုလှည့်ရခိုင်းတာအဲ့ဒါပြောဖို့လား။မဟုတ်ဘူးကွယ်။ငါတဲမှာမိကျစ်ရှာမတည်လို့အဲ့ဒါမင်းတို့စီမှာများမိကျစ်ပါမလားလာမေးကြည့်တာ။အခုတက်တည်တော့မိမမွေးရသေးဘူး။အဲ့ဒီခါကျမှသူတို့လည်းမောင်မဲနေတဲ့ဒေါ်ဘောက်ရဲ့တဲကိုလှမ်းကြည့်မိရတယ်။အဲ့နောက်ကိုမြင့်ဆောင်ကကိုပြူရဲ့ဘက်ကိုလှည့်ပြီးမိကျစ်ပါမပါမေးကြည့်လိုက်တယ်။ငါပြူမင်းစီမှာမိကျစ်ပါလားငါမှာတော့မပါဘူးကွာဒေခါကိုပြူကငါစီမှာလည်းမပါဘူးလေကွာစလိမမတော့တာဒါကြောင့်ကိုမြင့်ဆောင်ဒေါ်ဖောက်ကိုပြန်ပြောလိုက်ရတယ်မိကျစ်တော့မပါခဲ့ဘူးဗျကျုပ်တို့လည်းအလော်တကြီးထွက်လာတာမို့ဓာမီတော့မယူခဲ့ရဘူးအေးဒါဆိုလေသွားကြတော့တတိပရိရတော့ရှေ့ကြအောင်တော့ကြတဲ့ရဲ့အချောက်ခံရပြီးတော့အင်ပြန်မရောက်နိုင်ပဲဖြစ်နေအောင်ပဲဒေါ်ဖောက်ကအဲ့လိုပြောပြီးသူ့တဲဘက်ကိုလှည့်ပြန်သွားတယ်ကိုမြင့်ဆောင်လည်းလဲကိုရှေ့ဆက်မောင်းလာခဲ့လိုက်တယ်။ဒီခါကိုပြူကလဲပြန်သွားတယ်။ဒေါ်ဘာဦးရဲ့ကြောပြင်ကိုကြည့်ရင်းကိုမြင့်ဆောင်ကိုပြောလိုက်တယ်။ဒီအဖွားကြီးမိကျင်ပါတာနဲ့တို့ကိုတရင်နဲ့လှဲ့ချောက်သွားသေးတယ်။ဒါကြောင့်သူ့ကိုရွာထဲမနေခိုင်းတာ။အဲ့လိုကိုပြူပြောတော့ကိုမြင့်ဆောင်ကိုပြူကိုပြန်ပြောလိုက်ရတယ်။ရွာထဲမနေခိုင်းတာမဟုတ်ပါဘူးကွာ။သူ့ကသူတော်လေးလာနေတာပါ။ဘာပဲဖြစ်ဖြစ်ကွာတို့ကိုတရင်နဲ့ချောက်သွားတာတော့မကောင်းပါဘူး။မင်းရောမကြောက်လို့လား။ကိုမြင့်ဆောင်အဲ့လိုမေးလိုက်တော့ကိုပြူးကပြန်ဖြေတယ်။ကြောက်တာတော့ကြောက်တာပေါ့ကွာ။ဒါမဲ့သူပြောတယ်လို့အိမ်ပြန်မရောက်တဲ့အထိတော့မကြောက်ပါဘူးကွာ။မင်းလည်းပါနေတာကိုမဟုတ်ဘူးလား။အေးဒါနဲ့မင်းစက်တကောင်ကိစ္စဘယ်လိုလုပ်မလို့။ကိုမြင့်ဆောင်အဲ့လိုမေးလိုက်တော့ကိုပြူးကဟာကွာအရေးတဲ့မင်းကတမအိမ်ကိုရောက်အောင်သာအရင်မောင်းဆက်မအောင်ကိုရောက်တော့ရမှာပေါ့။ကိုပြူးလည်းအဲ့လိုပြောပြီးလဲရန်တိုင်ကိုမှီပြီးလိုက်လာတယ်။ကိုမြင့်ဆောင်လည်းတော်လန်ရှိရာကိုလဲကိုဂုံးတက်လေးတိုင်မောင်းလာတယ်။အဲ့ဒီဂုံးတက်လေးတိုင်မောင်းတက်လာပြီးရှေ့မကြခင်ထိမင်းရွာဘက်ကိုဖြတ်ချတဲ့တော်လန်လေးကိုရောက်မှဖြစ်တယ်။
ဒါကြောင့်ကိုမြင့်ဆောင်လည်းကောင်းတက်လေအတိုင်းလဲကိုမောင်းလိုက်ရင်ကောင်းလေးတဝဲအရာမှာသူတို့လှဲနောက်ကိုတပုတ်ကိုပြေးတက်လာတဲ့ခြေတံကိုကြားလိုက်ရတယ်။အဲ့လိုပြေးတက်လာတဲ့ခြေတံကိုကြားတော့ကိုပြူးကကိုမြင့်ဆောင်ကိုပြောလိုက်တယ်။မြင့်ဆောင်ဒေါ်ဘအိုတော်လိုက်လာပြန်ပြီကွာ။ဘာပြောကြများကြံသေးလို့တော့မသိဘူး။ဒီကကိုမြင့်ဆောင်ကဒေါ်ဘအိုတော်မဟုတ်လောက်ဘူးကွာ။သူတို့လှဲနောက်ကိုလိုက်စားအကြောင်းမှမရှိတာ။မင်းရောဘလို့ထင်တော့။ငါလည်းပဲသိမတော့ကွာ။သူပြောတယ်လို့တရေတစ်စီပဲလိုက်လာလားမသိဘူး။မင်းလေးကွာကံပြီးတော့ကြည့်ကြည့်ပါလား။ကိုပြူအဲ့လိုပြောတော့ကိုမြင့်ဆောင်ကပြန်ပြောလိုက်တယ်။ကြည့်မနေပါဘူးကွာ။သူ့အတူလိုက်ချင်လို့လိုက်တာ။တို့နဲ့ဘာမှမဆိုင်ဘူး။သူ့လမ်းသူသွားလိုက်မယ်။ဒီခါကိုပြူကမင်းဟာဟုတ်မလားကွာ။တော်ကြလဲပေါ်တက်လိုက်ဘလို့လုံမတော့။တက်လာတော့လဲမင်းနေရာဖဲပေးလိုက်ပေါ့ကွာ။သူလဲလှဲစည်းစင်လိုက်လာတာကိုကိုမြင့်ဆောင်အဲ့လိုပြောလိုက်တော့ကိုပြူကမဟုတ်သေးပါဘူးကွာ။အဲ့လိုဆိုပြီးကိုင်းခုံသားကိုလက်ကကိုင်းကနားကိုခဏခဏလှဲကြည့်နေတယ်။ဒီကကိုမြင့်ဆောင်ကကိုပြူကိုမေးလိုက်ပြန်တယ်။မပြူမင်းဘာမြင်ရတော့ကိုမြင့်ဆောင်အဲ့လိုမေးလိုက်တော့ကိုပြူကဘာမှမမြင်ရဘူးကွာအတန်ပဲကြားနေရတာအကောင်မမြင်ရလို့ပေါ့ကွာအကောင်သာမြင်ရလို့ကတော့ကိုပြူအဲ့မြတာပြောပြီးရက်သွားတယ်။သူဘာဆက်လုပ်မယ်ဆိုတာကိုမပြောအဲ့လိုနဲ့ကိုမြင့်ဆောင်လက်ကိုရှေ့ကျပြီးတော့သာမောင်းနေတယ်။နောက်ကိုလှဲမကြည့်သူတို့လှဲနောက်ကိုလိုက်လာတဲ့ခြေတံကလဲကုန်းတဲ့တခြားတပုတ်ပုတ်နဲ့လိုက်လာမြင်လိုက်နေတယ်။ဒီကကိုပြူဟာသူတို့လှင်းနောက်ကိုဘာကောင်လိုက်လာတယ်သိကျင်လာတယ်။ဒါကြောင့်ကိုမြင့်ဆောင်စီမလေးကွာကိုတောင်းလိုက်တယ်။မြင့်ဆောင်မင်းလေးကွာခဏလောက်ငှားပေးစမ်းကွာ။ဒိုလှင်းနောက်ကနေဘာကောင်လိုက်လာတော့သိကျင်လို့။ကိုမြင့်ဆောင်သူတို့လှင်းနောက်မှာလိုက်လာတဲ့အကောင်ကိုကိုပြူကိုမမြင်စေချင်။ဒါကြောင့်သူ့ကိုမကြည့်ဘူးပြောလိုက်တယ်။ကြည့်မနေပါနဲ့ကွာ။ကိုမြင့်ဆောင်သူတို့လှင်းနောက်ကိုတစေတရေတကောင်လိုက်လာခြင်းဖြစ်မဲ့သိရဲ့။အဲ့ဒီအကောင်လိုက်လာတာကိုလည်းလဲနောက်မှာခြေတံကြားတဲ့ကတဲ့ကြည့်ပြီးဖြစ်တယ်။ဒါပေမဲ့ကိုပြူးကိုမသိစေချင်ပေ။တမင်မပြောထားလိုက်ဘူး။အဲ့ဒီတစီကောင်ဟာကိုမြင့်ဆောင်တို့လဲဂုံးတက်လေးကိုစတက်နေတဲ့ကလမ်းဘေးရှိသစ်ပင်ပေါ်မှာဆင်းလာတာဖြစ်ပြီးတော့သူတို့လဲဂုံးတစ်ဝက်ကိုအရာနောက်မှာပြေးလိုက်လာခြင်းဖြစ်တယ်။အဲ့လိုနဲ့ကိုမြင့်ဆောင်တို့လဲဂုံးဘက်ကိုရောက်တော့မှနောက်မှာလိုက်လာတဲ့တစီကောင်ရဲ့ခြေတံဟာဆက်မကြတော့ပဲပျောက်ကွယ်သွားတယ်။ဒီခါကိုပြူးကကိုမြင့်ဆောင်ကိုပြောလိုက်တယ်။မြင့်ဆောင်တို့ကောင်နေဒီနားတွေရှိသေးတာလဲနောက်ကခြေတံပြပြလိုက်လာတယ်တိုက်တန်းနဲ့ရောက်လို့ကတော့ကွာအကောင်လိုက်များမြင်ရမလားမသိဘူးကိုပြူပြောတယ်တိုက်တန်းဆိုတာကထိမင်းရွာဘက်ကိုသွားတဲ့တော်လန်တနေရာကိုခေါ်ဆိုခြင်းဖြစ်တယ်လမ်းဘေးဝဲရာတိုက်ဝဲရုံပင်တွေအတန်းလိုက်ပေါက်နေရကြောင့်အလွယ်တကူတိုက်တန်းလို့ခေါ်ခြင်းဖြစ်တယ်အဲ့ဒီတိုက်တန်းကလည်းတရေတစီပေါ်တဲ့နေရာပင်ဖြစ်တယ်အဲ့ဒီနေရာမှာဝါးတွေကိုပင်မခောက်ရဲကြအချောက်လန့်ကျန်တဲ့နေရာဖြစ်တယ်အဲ့လိုနဲ့ကိုမြင့်ဆောင်တို့လှဲဟာတော်လန်လေးပေါ်ကိုရောက်ခဲ့ပြီဖြစ်တယ်။ဒါကြောင့်ထိမင်းရွာဘက်ကိုဆက်ပြီးတော့မောင်းခဲ့လိုက်တယ်။အဲ့လိုလှဲကိုမောင်းလာရင်မကြောင်မီကိုပြူပြောတဲ့တိုက်တန်းနေရာကိုရောက်တော့မှဖြစ်တယ်။အဲ့ဒီကကိုပြူကကိုမြင့်ဆောင်ကိုပြောလိုက်ပြန်တယ်။မြင့်ဆောင်တိုက်တန်းနဲ့ရောက်ရင်တော့မင်းနွားကြီးတွေကိုတိတ်ချထိတ်အောင်တော်ကြတရေချက်လို့မသေးပဲလှဲမောက်လို့မသာပေါ်နေုံပဲ။အဲ့ဒီကကိုမြင့်ဆောင်ကမင်းရလေငါနွားနှစ်ကောင်ကိုများတခြားနွားတွေလိုမှတ်လို့တစီသေးရဲ့မပြောနဲ့သူတို့ထဲကြီးရဲ့တပည့်ကြီးကိုတောင်ဘေးနားထားပြီးဝေ့လာတဲ့ကောင်မကွာတစီသေးရဲ့လောက်ကတော့ဂါလိုက်ဆက်တာမလို့ကိုမြင့်ဆောင်အဲ့လိုပြောလိုက်တော့ကိုပြူးကပြန်ပြောပြန်နေအေးပါကွာမင်းနွားနှစ်ကောင်ကလည်းမင်းလိုပဲစက်မကြောက်နှမကြောက်တွေပဲဖြစ်မှာပါကိုပြူးကလည်းတောသူတောင်သားဖြစ်တဲ့အလျောက်မကောင်းတဲ့နာနာဘဝတွေကိုမြင်ရင်နွားတွေကြောက်လန့်တယ်မဲ့သိထားသူဖြစ်တယ်အဲ့လိုတရေတစီတွေကိုမြင်ပြီးနွားတွေကြောက်လန့်သွားပြီဆိုရင်ဘလို့မှထိမရတော့ခြေဦးတရကစုံဆိုင်ပြေးတော့တယ်ဒီကသူတို့ပြည်ကလမ်းတစ်လျှောက်ရှိတင်းကုပ်ချိုင်းခွက်တွေနဲ့တိုက်မိခိုက်မိပြီးလဲမှပြီးတော့လူကိုအနည်းဖြစ်စေတတ်တယ်ကိုပြူကအဲ့လိုဖြစ်မှကိုဆိုပြီးကြိုပြောထားခြင်းဖြစ်တယ်အဲ့ဒီလိုကိုပြူပြောလို့မှမဆုံးသေးနွားကြီးနှစ်ကောင်ဟာရှေ့ဆက်မသွားပဲရက်နေပြီးတိုက်တန်းအဝင်ကိုလဲပင်ကြီးတွေမော်လျက်သိနေကြတယ်အဲ့နောက်နားတွေတရှူရှူမှုတ်ကခွာတွေရက်နေတယ်ကောင်းတရရန်၊နရွက်တခက်ခန်နဲ့ကနာမငယ်နွားကြီးတွေကိုကြည့်ရတာကသူတို့သွားမယ့်လမ်းကိုပိတ်ဆို့ထားပြီးလမ်းဖယ်ခိုင်းတဲ့ပုံမျိုးဖြစ်တယ်။အဲ့လိုနွားကြီးနှစ်ကောင်ရှေ့ဆက်မသွားသေးပဲရက်နေရမြင်တော့ကိုပြူးကပြန်ပြောတယ်။ကိုပြူးကပြောပြန်တယ်။တွေးပြီပေါ့ကွာ။ဒီနှစ်ကောင်မင်းပြောတဲ့အတိုင်းဟုတ်မဟုတ်ကြည့်ရတော့မှာပေါ့။ကဲမင်းကြည့်ကြည့်စမ်းပါဦးကွာ။သူတို့ဘာမင်းတို့ရက်နေရတော့ဆိုတာ။ကိုပြူးအဲ့လိုပြောလိုက်တော့ကိုမြင့်ဆောင်လည်းလွယ်အိတ်ထဲမှာလေးကွက်ကိုထုတ်ကန်ကတိုက်တန်းအဝင်ကိုလှမ်းကြည့်လိုက်တယ်
ူအဲ့လိုကြိတ်လိုက်တော့တိုက်တန်းအဝင်မှာမကောင်းဆိုးဝါးကြီးတကောင်လဲလန့်ကိုကလန့်ဖြတ်ပြီးအိမ်ရာမြင်လိုက်ရတယ်။အဲ့ဒီခါကျမှအဲ့ဒီမကောင်းဆိုးဝါးကောင်မြင်ပြီးတော့နွားကြီးနှစ်ကောင်ရှေ့ဆက်မသွားပဲလမ်းဖက်ခိုင်းနေချင်းဖြစ်မဲ့တိတ်လိုက်တယ်။ကိုမြင့်ဆောင်အဲ့လိုကြည့်နေတော့ကိုပြူးကမေးလိုက်ပြန်တယ်။မြင့်ဆောင်ဘာမြင်တော့ကွာ။ငါလည်းပြောပါအောင်။မကောင်းဆိုးဝါးတစ်စိတ်တရက်တွေများလား။ဟုတ်တယ်ကွာ။ကိုတိုက်တန်းအဝင်မှာလဲလန့်ကိုကလန့်ဖြတ်ကြည့်အိမ်ရာကျော့မင်းကြည့်ကြည့်ပါလား။ကိုမြင့်ဆောင်အဲ့လိုပြောရင်လည်းကိုပြူးရဲ့လက်ကိုလေးကွာထိုးပေးလိုက်တယ်။ဒီခါကိုပြူးကကိုမြင့်ဆောင်လက်ကိုပုတ်ချလိုက်ပြီးဟာကွာမကြည့်ရပါဘူး။မမြင်ရမြင်ရတွေကိုမင်းရမင်းကြည့်။ကိုပြူးအဲ့လိုပြောလိုက်တော့ကိုမြင့်ဆောင်လည်းလေးကွာကိုလွှဲထဲပြန်ထည့်ပြီးအဲ့ဒီလမ်းပေါ်ဖြတ်အိမ်ရဲ့မကောင်းဆိုးဝါးကောင်ကြီးကိုရှောင်ကွင်းသွားဖို့နွားကျိုးကိုဆွဲပြီးလဲကိုလမ်းဘေးကိုရောက်အောင်မောင်းတင်လိုက်တယ်။ဒါမှမနွားကြီးနှစ်ကောင်ဟာလမ်းဘေးကိုမတက်ဖဲအဲ့ဒီလမ်းဖြတ်ပိန်ရဲ့မကောင်းဆိုးဝါးကြီးစီကိုသာတက်တဲ့သွားခြင်းနဲ့သူတို့ကအဲ့ဒီမကောင်းဆိုးဝါးကိုဝင်းဆောင်သွားလို့ရပုံမပေါ်လမ်းအတိုင်းသွားပြီးလမ်းဘေးကိုရောက်အောင်ဝှေ့ထုတ်ခြင်းနေပုံရတယ်။မာသီနဲ့ကအဲ့လိုဖြစ်နေတာကိုကြည့်ပြီးကိုပြူးကပြောလိုက်တယ်။မြင့်ဆောင်မင်းဘလို့ဆွဆွဲသူတို့လမ်းဘေးကိုတက်မှာမဟုတ်ဘူး။သူတို့ကိုယ်တိုင်ကဝှေ့ခြင်းနဲ့သဘောရှိရဲ့လှုပ်ပေးလိုက်စမ်းပါကွာ။ကိုပြူးဘေးနားမှာနေပြီးမြောက်ထိုးပင်ကိုလှုပ်ပေးနေရဲ့။ဒီအခါကိုမြင့်ဆောင်ကဖြစ်မလားကွာ။နွားကြီးတွေကလှဲတက်ထလာလွတ်လပ်ဆိုတော်သေးရဲ့ဒါမှဘာခက်တာမဲ့လို့လှုပ်ပေးလိုက်ကွာသူတို့ကိုယ်တိုင်ကဒီလောက်ဝှေ့နေရပေါ့ကိုပြူပြောလေပြောချင်ကြပင်နွားကြီးနှစ်ကောင်ဟာကိုမြင့်ဆောင်ဘလို့ဆွဆွဲလမ်းဘေးကိုမတိန်လှန်လန်တိုင်းတာတရှုရှုနဲ့တဆွထိုးသွားနေရဲ့နွားကျုပ်ကိုနောက်ကိုလှန်ဆွဲထားပေမဲ့လေမရစောင်းတိုက်ပြီးတော့သွားနေရဲ့ဒီပုံအတိုင်းဆိုမဖြစ်တော့မဲကိုမြင့်ဆောင်သိလိုက်တယ်တော်ကြတိုက်တန်းနဲ့ရောက်မှလဲကြီးနဲ့ဆိုပို့ဆိုးမှဖြစ်တယ်တိုက်တန်းအဝင်ကိုရောက်ဖို့ကလည်းသိမလို့တော့ဒါကြောင့်ကိုပြူးကိုနွားကျိုးဆွဲခိုင်းထားပြီးကိုမိဆောင်လဲပေါ်မှာခုန်ဆင်လိုက်တယ်။အဲ့ဒီနောက်လဲရှိဆောင်အမြန်သွားပြီးနွားကြီးနှစ်ကောင်ကိုစုပ်သက်ကရက်ခံလိုက်တယ်။အဲ့ဒီလိုကိုမိဆောင်လဲဦးရှိရောက်လာမှာနွားကြီးနှစ်ကောင်ကရက်လိုက်တယ်။ဒီကကိုမိဆောင်နွားကျိုးဆွဲထားတဲ့ကိုပြူးကိုအောက်ကိုစင်ခဲ့ဖို့ခေါ်လိုက်တယ်။အဲ့ကောင်ကပြူးအောက်စင်ခဲ့နွားတကောင်ထိန်ထားအောင်ကိုမိဆောင်အဲ့လိုပြောလိုက်တော့ကိုပြူးလဲပေါ်မှာခုန်ဆင်လာတယ်။အဲ့ဒီနောက်လဲဦးရှိလာပြီးနွားကြီးတကောင်ကိုထိန်ထားကကိုမြင့်ဆောင်ကိုမေးလိုက်တယ်။ဘာလို့မလို့တော့မြင့်ဆောင်။ကိုပြူအဲ့လိုမေးတော့ကိုမြင့်ဆောင်ပြန်ဖြေလိုက်တယ်။မင်းပြတယ်လို့လုံးမလို့လေကွာ။နွားတွေကိုလှုပ်ပေးလိုက်တော့မယ်။တော်ကြဟိုထက်ရောက်မှာလဲကြီးတလန့်နဲ့ဆိုပိုဆိုးကုန်လိမ့်မယ်။ကိုမြင့်ဆောင်အဲ့လိုပြောပြီးဘိုလဲကြီးကိုလဲမှဖြုတ်ကနှစ်ဖားရင်းမှကင်ထားလိုက်တယ်။ကိုပြူလည်းဂျိုးတောင်ကြီးကိုဖြုတ်ကနှစ်ဖားကျိုးရင်းမှပင်ကင်ထားလိုက်တယ်။အဲ့နောက်နှစ်ဦးသားလဲတဲ့ဘုတ်ကိုမြေဘော့ကိုအသာရချလိုက်တယ်။အဲ့နောက်နွားကျိုးတွေကိုနွားကြီးဝီရဲ့ကြောပေါ်ကိုတင်ပေးလိုက်ပြီ။ကဲဒီလောက်ဝှေ့ချင်နေတဲ့ကောင်လေးဝှေ့ကြစမ်းကွာ။မင်းတို့အစံကိုကြည့်ကြသေးရပေါ့။ပြောပြောဆိုဆိုကင်ထားတဲ့နွားလက်ဖားကျုပ်တွေကိုလှုပ်ပေးလိုက်ကြတယ်။တေကနွားကြီးနှစ်ကောင်ကလည်းသူတို့ကိုလှဲမှဖြုတ်ပေးလိုက်တာနဲ့အဲ့ဒီမကောင်းဆိုးဝါးကောင်စီကိုပြေးသွားကြတယ်။ကိုမြင့်ဆောင်လည်းဒေးကွာကိုလွယ်အိတ်ထဲမှာထုတ်ကင်ကနွားကြီးနှစ်ကောင်နောက်မှတပါးလေးပြေးလိုက်ခဲ့တယ်။ကိုပြူကလည်းလဲပေါ်မှကင်ခုတ်သားကိုရှုပ်ပြီးနောက်မှပြေးလိုက်လာတယ်။အဲ့ဒီချိန်လှဲလန်းပေါ်ဖြတ်အိတ်နေတဲ့မကောင်ဆိုးဝါးကောင်ကြီးသူ့ထံနွားကြီးနှစ်ကောင်ပြေးလာတာမြင်ပြီးရုတ်တရက်ထားရလိုက်တယ်။နည်းနည်းတော့တော့အကောင်ကြီးမဟုတ်။တကောလို့အမွေမမဲကြီးဝင်နေထိတ်လန့်စွာကောင်းလာတယ်။အဲ့ဒီအကောင်ကြီးဟာသူ့ထံကိုမကြောက်မရွံ့ပြေးလာနေတဲ့နွားကြီးနှစ်ကောင်ကိုလက်နဲ့ရိုက်ဖို့လက်ဝါးကြီးကိုလေရဲကိုမြှောက်လိုက်တယ်။အဲ့ဒီလက်ဝါးကြီးနဲ့အရိုက်ခင်ရပါကနွားကြီးနှစ်ကောင်တက်တမမဟုတ်။နေရာမှာပင်တုံလုံးလဲသွားနိုင်တယ်။ဒါကိုသိတဲ့ကိုမြင့်ဆောင်ကသူ့လက်ဝါးကြီးအောက်ကိုမကြမီကပ္ပယာကြီးပေးထားတဲ့စင်းနီလုံးလေးထက်ကလေးကွားနဲ့ပြက်လိုက်တယ်။အဲ့ဒီစင်းနီလုံးလေးထိမှန်ခံလိုက်ရတဲ့မကောင်ဆိုးဝါးကောင်ရဲ့လက်ဝါးကြီးဟာအောက်ကိုပြင်မကြနိုင်တော့နောက်ကိုလှန်သွားတယ်။ဗစက်မှလည်းတူတဝါဝါနာနာချစ်ချင်းအော်နေရဲ့။အဲ့ဒီခွင်ကောင်ကိုရှုပ်ပြီးနွားကြီးနှစ်ကောင်ဟာမနာတန်းဝင်ဝေးတော့တယ်။ဒီလိုနွားကြီးနှစ်ကောင်တပြိုင်တည်းဝှေ့လိုက်တော့မကောင်ဆိုးဝါးကောင်ကြီးနောက်ကိုရှိုင်းသွားတယ်။နွားကြီးနှစ်ကောင်ကလည်းစက်တိုင်းမနာတန်းပင်ဝှေ့တယ်။ကိုမြင့်ဆောင်ကလည်းနွားနှစ်ကောင်ရဲ့ကြောပေါ်မှာကြော်ပြီးတော့မကောင်းဆိုးဝါးကောင်ရဲ့လက်ကြီးနှစ်ဖက်ကိုမှတ်လောက်နိုင်အောင်လေးကွားနဲ့ပြစ်တယ်။အဲ့လိုစင်းနေလုံးလေးနဲ့သုံးလေးချက်လောက်ပြစ်လိုက်တော့အဲ့ဒီမကောင်းဆိုးဝါးကြီးမခံနိုင်တော့တိုက်တန်းအတွင်းကိုဝင်ပြေးတော့တယ်။နွားကြီးနှစ်ကောင်ကလည်းသူတို့တခင်ပါလာလို့ထင်နေအဲ့လိုမပေးပဲလိုက်ဝင်နေရဲ့။ကော်ပြူကတော့ဒါကြီးထမ်းပြီးဝင်ခုမယ်လုံနေတော့မနေပင်တားထားရတယ်။ဒါတော့မှထပ်ပြောနေသေးတယ်။ဟဲ့ကောင်မြင့်ဆောင်ဘယ်နဲ့မှာတော့ကပြစမ်းငါဒါနဲ့ဝင်ပိုင်းလိုက်မယ်ပြစမ်းမှာကဟိုနားမှာလားကိုပြူနွားကောင်းတက်တဲ့ကိုလက်ညှိုးထုတ်ပြီးမေးလိုက်တယ်။ဒီကကိုမြင့်ဆောင်ကကိုပြူကိုပြန်ပြောလိုက်ရတယ်။ဒ
ตานี่จะมากว่าตัวบัตรตัวหวยเลยไหมตัวจ้าไม่ได้ในตัวเขาเลยแต่ยังไม่เข้ามีเป็นนัวกลางตัวเข้ามีในบ้านไหมกูมีสารไอ้ลูกเบลไลด์ดอกูอยู่กับเธอเบลเบียนี่ไม่ได้เล่นยูดีจ้าทุบยาเลเซียบวกว่างาเด็ดเด็ดหุ่นไปเลยไหมกูอยู่บ้านกันเลยตีตัวเสียไหมกูอยู่ไอ้ลูกเบลนี่กันกูมีสารเลยนัวจีนกลางน่ากูเบลไลน์ไม่บ้าไม่พากันไม่พี่พี่กูมาไม่ไปถูกกับเบลไลน์ยังไงล่ะกูมีสารไอ้ลูกเบลไลด์ดอกูอยู่เลยกบยากยานเนี่ยด่าจีแทงกาตุนังมาปีเลยไหลไอ้หนวดจีนักกังหาชีมาปีนี้มากังสัวกังจีกูไล่เวนี่ยาไต่จนจะเพลทีกูยาวเนบีไอ้หน้ายาวดอกมากังสัวกังจีแล้วใจไม่พีรอเบตัวเล็กกูเว้นพีรอเลยไอ้กาจามาตุนนี่ยาวเลยหนวดจีนักกังกูเดียวจะกังสีสวยกาเลี้ยชีอากูเปลี่ยนเกลอเลยไอ้ลูเลี้ยวเปลี่ยนสวยไหลแล้วเดชาหนวดจีนักกังหาจะเทิงเทิงเนี่ยตัวน่าจ่ายตุนตัวเมลังกูไปสู่ทะเลมากังสัวกังกูอันไหนชาลัยวีตัวรู้ก็ตัวรู้ก็อยู่ในใจพี่ได้ไอ้ลูกเนี่ยตัวรู้เนี่ยเอาเลยเลี้ยชีอาโก้เพียงเอาแต่เนี่ยนัวจีนักกังกูจะบูมาจักกาเชี่ยวสมองลากเลยไอ้ลูกเชี่ยวสมองลายก็พูดกับกูมีสังกูเปลี่ยนไปเนี่ยแกมีสังงานเปลี่ยนตัวรู้เลยดอกกูเอซีเป็นไม่เข้าละแม่เลิกตัวรู้ตาตัวกูชอบมีสมองลายเจ้าเดือดเทมีเดินลงไล่ช่องนี่ไม่กังกว่างานทารีจุดที่ลูกไม่เอาเปลี่ยนเลยไอ้บ้ากว่าไม่เอาเลยแต่เดี๋ยวนี้พี่มองนี่ลงกันหรอสกัดข้อมันเปลี่ยนไปเนี่ยกูมาลีลาจันนี่เลยกูมีสังไอ้ลูกเปลี่ยนเลยดอกกูอยู่กับเปลี่ยนเปลี่ยนเนี่ยงาไอ้ลงกันป้องจีเช่นนี้กูจีนี่ละกว่าแต่แกลูกจะคู่ทับเปลี่ยนเส้นเด็ดพี่นี่ยาวหนูกูอยู่ไอ้ลูกเปลี่ยนไปไม่จ้ากันมาเบ้แล้วแล้วไปสิที่เป็นนี่บอกกูแต่เนี่ยเป็ดแต่จะเปลี่ยนเปลี่ยนกูจ้าอย่าเปลี่ยนเนี่ยไอ้เดี๋ยวเรียแล้วบอกกูเลยชอบไหนที่กางกูอยู่กับตัวอ่ะบอกกูจ้าไหนเดี๋ยวกูจีบีฮะไอ้กางเดี๋ยวเนี่ยเป็ดเลยฮะงาอ่ะบอกเดี๋ยวจ้าไหนเพื่อการเรียนเล็กกันยังบีเดวินเนี่ยเป็นอีกอย่างหนึ่งฮะตีลูกกันหรอกว่าก็อยู่ไอ้ลูกเจ้าเลยมาเป็นเล็บกูเดวิกาบูบีจะลาเลยทีข้าก็อยู่กับเต็มชีวะเป็นยังไงไปยังกว่าไม่เลวกว่าก็อยู่จังตียังเปล่าเลยไหมก็ยังไงก็อยู่กูเลวกว่าเป็นไม่เลวเป็นเล็บชีตเป็นเลวกูได้เลวกว่าเนี่ยเลี้ยงจะเล่าเสพยาเลยเดไอ้ข้าจะมาเต้นเนี่ยเป็นยาชัดตัวเลยทีข้าก็อยู่กับยังเปล่าเลยเดแกไม่เป็นละป้าได้ไหนดีหรอไอ้หลังกับพี่เลี้ยงกว่าไม่เข้าปุ่นเนาะพี่เลี้ยงกว่ากับไอ้มาแจ้งแกลูไม่เข้าอย่างนี้หนูที่เห็นปุ่นน่ะไหมกูพี่ไอ้หลูพี่เอาไปอ๋อแล้วไม่ใช่ตัวเป็นเอกไล่จีนี่ไอ้หลูกูพี่ตัวเป็นเอกอายุสั้นนี่ก็แล้วน่ากูพี่ได้หลายชีดันที่กูจ้าไล่ชาบยานี่ไอ้ดันกูจ้ารอกูพี่จะโดนเนี่ยไม่ใช่มันแค่พี่ตัวเลยถ้าจังเลี้ยงกว่าเนี่ยพี่พูกูมีสังสีมาเลี้ยงกว่ากูจ้าไล่ได้ปีกว่ามีสังที่ที่ข้ารองาจะเกิดที่วิ่งพี่ตัวไหมไอ้ลูกกูพี่ตู้สีกาลีกว่ากูดอเน่โมเน่จ้าหนี้อ๋อกูมีสาวเล่ตู้ลีกว่าเบบีเราสลงตกลงลีบาเทไปไหนดีกูพี่เล่ลีกว่ากูหันจ้าเป็นจ้ากันกาแล้วก็ไล่ล่าเลยกังกูจีบีเปลี่ยนไม่เอลูตู้ไม่ใช่มาหาสุดเด่นทับบ่ไหลกูพี่ตู้รู้เล่นหน้ากูไม่แม้กังจีจะกังไล่ล่าเนี่ยมีอะไรเลยกูพี่ตู้จีเนี่ยมีเนาะแต่เนี่ยกูไม่พูดเพียงเนี่ยกูพี่เล่เล่มองเนี่ยกูมีสาวกูเอลูจะจีบไปไหนดีมีสาวเล่ามีเมียมากกว่าให้กังแต่เนี่ยเป็ดดอกไหมฮะฮะเป็ดบีเป็ดบีกูอยู่ไอ้หลูเปลี่ยนไปไม่จ้ามีเล่บอกกูเดวิดจะเปลี่ยนเปลี่ยนจะลาเลยทีข้ากูพูดตัวกันให้เลี้ยงกว่ากูมีสาวแดงเปลี่ยนไปเองเนี่ยเรื่องจริงไม่ฮักผูกว่ามีสาวงานเล่บ้างไหมน้ำหมอนมาทายเรื่องกูตัวจ้าเล่ามีลายไม่เลวกูพูดกับเปลี่ยนเปลี่ยนสุดๆมีสาวเล่มาแล้วพาเจ้ากูอัดเต้นสวยอยู่เลยน้ากูเลยเล่ไม่จีเหรอกูมีสาวเลยกูพูดกูน้าจูเรียไปเลยไปอ๋อกูพูดถ่ายเนี่ยนี่ยากูเปลี่ยนถ่ายเลยเด้ไอ้นะกูพูดเปลี่ยนเลยเนเน่เนาะกางจีไม่เข้าบูสวากูจีเลยเด้กูพูดจ้างไปสุดเลยเจ้าเสียไปไอ้ที่กางจีฮะกูมีสาวตัวกูจีนี่ยามีเนาะแต่เนี่ยไปผูกเลิกเปลี่ยนเลยทายไม่กูมีสาวกับแม่จ้างไม่ยอมจีนี่ยามีเนาะแต่เนี่ยไม่ไปตัวไปชาจีกูจะทำเราทุบยากาเล่นหน้ากูเปลี่ยนเลยทายไม่เล่นหน้ายากอ่อนมั้งล่ะกูมีสาวลีกว่าเนี่ยเชื่อมีเปลี่ยนเลยดอทำอะไรเพี้ยนนี่เองอะไรกันจีไล่มาแล้วมีหน้ามาเล่กูอภิมังนี่เด็กกูพิวกูเข้ามาแม่มังบูเปล่าเลยจ้าเลยเฮ้ยกังกับพิวเล่กูอเดนสุบิโอมังนี่เนี่ยนัวรีเป็นแม่เนี่ยเล่หน้ามาพากังมาไล่มาแล้วกูกูมีสังไอ้ดูเปล่าเลยดอกูพิวกาตัวเปลี่ยนเปล่าเลยไอ้แม่ยักษ์กูอายุจีเอกว่าไม่หนัวจีวิกาที่เล่เล่ากันเราอตาลีบ้าป้าเลยรู้เราไม่ถึงกูมีสังพามาเปล่ามันเลยดอเปล่าเลยยามาไม่ถึงกูพิวฮะเล่หน้ากันไล่ลายไอ้กังจีโอมีบีทดลองเล่นบีพี่เด
ไอ้ลูกเนี่ยกบิวเลวอเมียนมาเกยเนี่ยเทมีจวากูเซเน่กงเซเน่กูเจ้าหลายกงเซเน่เอามาเลยเทมีจีมาเนี่ยเทมีเดียจีชินีเปียนเนี่ยกบิวอะไรเปียนมาเนี่ยเดียจีกูกูมีสังอเมดาลาจีโร่ตัวบาลายเขมุเลยกบิวอะไรเปียนเอามาเลี้ยเปียนมองยามากูสวยเนี่ยมีเลยถ้าจังกูมีสังกูเปียนอะไรเดมีสังเทมีมาเชียเตยกูเลี้ยวันเนี่ยจูบีถ้าว่างาอะไรเปียนเอาอย่างเลี้ยวอัตโกมามา มิมิเมตากันท่ากบิวไอ้ลูกพี่อ่ะบีกงเซนแล้วกูนัวจูมาเทมีทะเลจันบางบีเซนอะไรนัวจีนักกังหากบิวยังไอ้ลูกใจเมย์เลยไปจับพี่เซนอะไรที่กากบิวมีสาวกากบิวกูพี่อยากยังไงให้กังกบิวมีพี่เดี๋ยวตีเย่ชาวลูกมาเตะไปอากูมาเล่มาลูกตีเนียวเมย์ที่มาแน่ไอ้ดูเด็ดทว่าจะกงหนูไหมฮะกูมีสาวเล่บอกมายังยังได้หลายแน่ไอ้ดูกูจะวิพี่อะไรดีถ้ากูกบิวก็ตัวพี่เนี่ยมาหูเดียละ นัวจีนกังกูตาเงาเงี้ยบีเล่กูอภิมานี่เอ้ยลูกเนี่ยไม่จำมีเทมีจวนากูเจ้าหลายเลยไอ้จวนาเจ้ามากูพิวเลยนัวจีนกังกูเอเชนตะกาเล่กูขึ้นมาเป็นเปียมังเลยเดไอ้หน้ากูมีสังกูมีลายเปียนี่มีสังเทมีเดียดูเล่นเอากาลายลาดีละตุดิลูมีลายโตกูมีสังกาขยี้เปียนพีลายเดเล่นเอากาลอมาลายผูกว่าได้ไม่เทมีเอาอย่าโตนัวรีกูใช้เมาหนี่เดมีกังบอกกู คงจำลงเนี่ยไม่ได้เดตัวดีลูกเปล่าเลยดอกกบิวกาไม่จีนัดเดินลีเดนเองเอ๋กว่าคงชาจะเนี่ยคงชาหนิมาเปล่าไม่อยากบุดอกพ่ออุปยาแม่เนี่ยกว่าไอ้ตะแลนลงกาตะเยรุยจีเวกบิวไอ้ลูกเปล่าไปเลวเดวชาอ๋อขัดตัวมองไล่ลีดอเลยไปแต่ยาชิ้นกูจะเสพไปแก่ใส่ตัวมิวแม่เชิดตาทารีกูมีสาวเนี่ยจะสีแล้วสุดเส้นเลยการอดที่มาเรียนปีบาบีน่าเสียงไปแก่เลยไปแต่ยาอารมณ์กูจีจูจะมาเลยชิ้น